ဟေးကောင်းနေတန်းတရောင်နဲ့လာကြောင်းလာစားမအောင်ကွာဟာလေးကိုအခုသုံးမဲ့ဇလန်ဒရိုက်တာဟိန်းဆိုးရဆိုတာမင်းတို့နှစ်ယောက်တည်းကဘာသူတို့ကျွန်တော်အဲမဟုတ်ဘူးကိုကျွန်တော်လည်းမဟုတ်ဘူးခင်ဗျာလာကြောင်းနေလည်းမဟုတ်ဘူးဘလူးမမဟုတ်ဘူးဟောရီယာငွေကြောလေးခင်ဗျာဟောရီတငွေကြောလေးကိုဟောမင်းကိုဒိန်းလေးနားဟောပါဦးလေဟိန်းဆိုးရဟုတ်ကဲ့ဟိန်းဆိုးရကဒါနဲ့ဟိန်းဆိုးရခင်ဗျာဒီမောင်မြောက်ကိုမောင်ရင်ကဘာဖြစ်လို့များခေါ်လာတာလို့သူတို့နှစ်ယောက်ကိုမောင်ရင်ကမင်းသားဖြစ်သုံးလို့လားမလုံးနဲ့တော့အခုသမင်းကသွားအောင်မယ်အခုကတော့ရာတွေ့ရတယ်ရှုပ်ပြီအခုကတော့အရှုပ်ဆိုအခုကဘောသမားပဲကွာဟုတ်တယ်ကိုဟိန်းဆိုးရအခုကဘောသမားဗျာဘောသမားဟုတ်တယ်ဗျာဘောမှာနေတာကြီးမဟုတ်ဘူးဗျာဟေးကျွန်တော်တို့အခုအိမ်သွားတော့တွေ့ခဲ့တယ်လေအခုရဟိုအခုကန်တဲ့ဟိုဘောဘောအဲဘောလုံးကိုပြောတာကိုကိုနန္ဒတို့ကိုတန်းတင်အောင်တို့ကိုလှကြော်နေတို့ဆိုတာကကျွန်တော်ဆရာဆိုလဲဟုတ်တယ်မိတ်ဆွေဆိုလဲဟုတ်တယ်ကွာသူတို့နှစ်ယောက်ကကျွန်တော်ကိုကြီးကြပ်ပေးရမှာလေဟာလေတို့ဟိုဟိုဟုတ်တယ်ကျွန်တော်တို့ကြက်ပေးရမှာအေးကဲပေးကဲပေးမစ္စတာကိုပေးစမ်းပြတ်သားမအောင်ငါရော့ကိုရော့ဘာရဲဦးစကလာပြန်ပြီးတယောက်ကရောက်ပမပိုင်းပစ္စည်းအကုန်ယူရနေဟာဒါပေမဲ့မင်းကကုံပြီးကွာရောက်ပမနဲ့ပတ်သက်တဲ့ဟာတွေကရောက်ပမကိုယူရနေပဲကျွန်တော်လည်းနောက်ဆက်ဆိုရင်တော့အေးထားလိုက်ပါထားလိုက်ပါထားလိုက်ပါဒီစက်မှာမင်းကရောက်ပမတွေကိုတယောက်ပြီးတယောက်စော်ကန်းနေကြပါလားကွာဟာကွာလေဒီလိုထင်မှဟုတ်ပါဘူးကွာကျွန်တော်စော်ကားတာမဟုတ်ပါဘူးကွာရောက်ပမကိုချစ်ကြတာပါဟုတ်တယ်ရောက်ပမကိုချစ်လို့ရောက်ပမကိုတင်စားပြီးဇက်ရေးကြတာပေါ့ကွာကဲကိုဇက်ဆက်လက်ကြအောင်အေးကဲဆက်လက်ကြအောင်ဟေးဦးဆောက်ပန်းအမှုပညာဆက်ဆံရေးအတွက်မောင်မောင်သားမြတ်ရဲ့ဝတ္ထုကိုလူလင်ဟိန်းစိုးရတင်ပြလိုက်တဲ့ရောက်ခမပိုင်းပစ္စည်းအကုန်ယူတဲ့ဤရောက်ခမပိုင်းပစ္စည်းအကုန်ယူတဲ့ဤရောက်ခမပိုင်းပစ္စည်းအကုန်ယူတဲ့ဤဩလောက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 ဆိုတာတကယ်တော့မဆမ်းပါဘူးဘာဆမ်းလဲလောကဆိုတာကလောကိုပြောင်းမြန်ရေးထားတာပဲမလားလေလေဘယ်လိုပဲဆမ်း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 ဒါရီငါ့အတွက်ကြောင်းမဟုတ်ပါဘူးအကြောင်းကငါလူမျိုးကြီးဖြစ်နေတာကအကြောင်းဒါလည်း30ရှိပြီဘုရားတိကလည်းမစွန်သေးကြာရင်တော့နှင်းစီကုန်းဘိုးဘွားရိတ်ကကိုတယောက်သေးပဲသွားရမယ်တူပါတယ်ဘုန်းကြီးကျောင်းလေကျောင်းအိတ်ကျောင်းသားဘုရားပြည့်ကြီးကအခက်တန်းစီရေးကြီးလူမျိုးကြီးဆိုသည့်ကြီးနှကြီးကိုပိုင်ဆိုင်ထားသူခေလမိမိတို့မှာကတိုက်ကားငွေပစ္စည်းအစစရရပြည့်စုံပြီသားဆိုတာဗမီးနှစ်ယောက်စလုံးအသိနော်ဟုတ်ကဲ့ပါမိမိအဲ့ဒီတော့မိမိတို့မှာကဘာမှပူစရာမရှိဘူးဟုတ်တာပေါ့မမီးပြပြမမရှိတော့ပဲဟိုမမလေးကလေတဲ့လေကြီးကောင်မလေးငါလှုပ်လိုက်ရမမီးကလေစကားအကောင်းပြောနေရင်အဲ့ဒီတော့မမီးပြောမှကိုဆက်ပြီးနားထောင်ကြစားဟုတ်ကဲ့မမီးမမီးတို့ကဟောဒီစက်ကူအယောင်ဝဲကြောင့်စီးပွားဖြစ်တယ်ဟုတ်ကဲ့ဒါပေမဲ့မိမအုပ်ချုပ်တဲ့စီးပွားရေးလုပ်ငန်းဆိုတော့တချို့နေရာတွေမှာလူမလေးခွေးမခန့်ဆိုတယ်လို့မမီးတို့ရဲ့စီးပွားရေးတွေကိုနှင်းညင်ရတယ်ငွေကြေးဆုံးရှုံးမှုလေးတွေလည်းရှိလာတယ်နီဒါကြောင့်မို့လဲရှေးလူကြီးတွေကဆိုခဲ့ကြတာပဲဟုတ်ကဲ့မောင်တချိတ်ပြင်ရှိလင်ကစားလင်မရှိတဲ့မိမမတင့်တယ်ဘူးတဲ့ဟုတ်တော့မမီးကဒီအသက်ဒီအရွယ်ရောက်မှယောက်ျားယူမင်းဟုတ်လားမမီးတမီးတို့မျက်နှာကိုလည်းထောက်ပါအောင်မမီးနော်တဲ့လေဒီကောင်မလေးဟာမမီးပြောတဲ့စကားကိုဆုံးအောင်နားထောင်ကြစမ်းပါဦးအမီးရွှေကြီးတို့ရဲ့ဟုတ်တာပဲကွညီမလေးရတယ်မိမိပြောတဲ့စကားကိုဆုံးအောင်နားထောင်အောင်ပါပေါ့အဲ့ဒီတော့ညီတို့နှစ်ယောက်ကိုနှစ်ယောက်စလုံးပဲဖြစ်ဖြစ်အယောက်သေးပဲဖြစ်ဖြစ်အိမ်အောင်ချပေးရမယ်ဘုရားကြီးဒါမှငါလုပ်တဲ့အလုပ်တွေကိုငါသမက်တွေကဦးစီးပြီးတော့လုပ်ကင်နိုင်မှာညီတို့မှချစ်သူရှိရင်လည်းပြောကြမရှိရင်လည်းမိမိကိုယ်တိုင်သင့်တော်သူနဲ့စီစဉ်ပေးမယ်မိမိစကားကိုနာခံကြဒါပဲဟုတ်တော့မိမိကဒုနှစ်ယောက်စလုံးရင်ပင်းစားကြည့်နေတာကူဒီကဲ့သို့သောညွန့်ညွန့်နဲ့ကြီးကြီးသမီးနှစ်ယောက်တထေးမာကြီးဒေါ်ချင်းရွှေနဲ့ခင်လက်ခေါ်သောအထက်တန်းစည်ရေးကြီးတို့ကဘာဤတနေရာ၌တွေ့ဆုံကြသောအခါကျွန်တော်ဟိန်းဆိုရဤရောက်ခမပိုင်းပစ္စည်းအကုန်ယူတဲ့ဤဟူသောဇလံဖြစ်ခဲ့ရပါသည်ခမည
ဟာခင်ဗျာဆိုလို့ကျိုးမယ်ဆိုလဲကျိုးပါစီရှင်ပါစကားပြောပြန်မလဲဟင်ရှင်ပါသာရှင်မှန်နဲ့သွားကြည့်ပေါ့လမ်းမမှာသွားမယ်ဟုတ်အမျိုးသမီးနှစ်ယောက်နဲ့အမျိုးသားစကားများပြီးထွက်သွားလိုက်တာငါဒီလိုလည်းပြေးမသွားပါလားဟင်ဟာကိုကြီးတို့အမကြီးတို့အမကြီးကိုကြီးတို့ဒီလိုဒီလိုလားအမလေးပြားမွေးပါပြီ ခင်လိုက်ဟဲ့ကောင်ခင်လိုက်ပြန်အေးလာစားမောင်ကွာဘာဖြစ်လို့သူ့တော်နောက်ကျိုးတွေတက်လို့လာနင်းပေးစားမောင်ဟောရပါတယ်ရပါတယ်ဘယ်ကိုနင်းပေးရမှာတို့ဟာတကူလုံးပေါ်ကွာခြိပွားကစားပြီးဂုတ်ထိတာနင်းငါနောက်ကျိုးတွေကတက်လုံးလို့ပါဟာအာလို့အေးဥဒ္ဓရာလေးကျွန်တော်ဆိုရင်သိက္ခူနိုင်ငံသားပဲကိုငါကဥဒ္ဓရာမင်းလို့လူဦးကြောင်တဲ့မြတ်တယ်မြတ်တယ်ဟင်း ဥသူတော်လေးကျွန်တော်ဆိုရင်သိက္ခူနိုင်ငံသားပဲကိုငါကဥသူတော်မင်းလို့လူဦးကြောင်တဲ့မြတ်တယ်မြတ်တယ်ဟင်းဒီလိုအားနဲ့ဆွဲနေလို့ပဲဖြစ်ပါမလဲဥသူတော်အမေးရလဲကွာနောက်ပြီးဥသူတော်ဟာလေရဟန်းဘောင်ကိုလည်းပြောင်းတော့မယ်အဲ့ဒီတော့ကအဲ့ဒီအတ္တတွေကိုပယ်အဲ့ဒါလေးတွေကိုပယ်လိုက်ရင်တော့ဥသူတော်သိကောင်းတော့မှာအောင်းမလေးမိเจ้าမင်းရေခင်းပြလုတ်နေပြန်ပြီကွာနင်းမှာသာနင်းသားမှာအေး
ငါသင်းနေရပြောနေရတာပေါ့ကွာငါပြောတော့လည်းမင်းကမကြိုက်ဘူးဒါပေမဲ့မင်းပြောလို့ငါပြောအောင်ဖယားကအောက်မြောက်ကအထက်ဆိုတာမင်းကြောက်တယ်ကွာဟမ်အရှင်ဖယားအရှင်ဖယားအာအာဟိကောင်ခင်လာစင်စင်ကဘယ်သူတွေလဲသွားကြည့်လိုက်စမ်းဦးတို့ကတော့နော်ကတော့ဟေးပါဘယ်သူလဲမသိဘူးဦးတို့အမျိုးသမီးကြီးတယောက်ပဲဟာကျောင်းအောက်ဆင်းပြီးတကားပွင့်ပြေးလိုက်စမ်းကွာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့
တော့ကျင်ရွှေပါလားခလေးမနှစ်ယောက်ကိုမပါဘူးလားဟုတ်ကဲ့မပါဘူးသူတို့ဩဩကျမကြီးချွဲလာတာဩသူတို့ကဆိုင်ကိုသွားကြတယ်လေဟုတ်ပြီသားပဲဟိုဒါနဲ့တော့ကျင်ရွှေဘာကိစ္စလဲဩကြောင်းနိုင်စရာတော့ဥခေမဝန်တန်းလေဦးစင်းလေးပညာသီးသီးတို့ဟုတ်อ๋อโอ้เจ้าไหนเสียတော့ကျင်းနေတယ်ဥပညာတိတိတော့ပညာလင်္ကာရเจ้าမှာဘေးထွားတွက်နေလေဟုတ်ဒါနဲ့ကိစ္စကကိစ္စကတပတ်ခါကြာရင်လေဟုတ်ကဲ့ဘာလို့သူတခါကြီးဥစောတွင်အတွက်လုတ်ဝေးနေကြနှစ်ပတ်လေဆွန့်ကျွေးမလို့ပါဟာကောင်းပါလိမ့်ဗျာဟောဒါနဲ့ဟိုဘယ်နှပါကြွခဲ့ရမှာလဲခေတော့ခေလာဓာဘူးတွေကရင်ွေးလာထက်ပြေးလိုက်စမှာကွာဟုတ်ကဲ့ဟုတ်ကဲ့ဟိုတညက်ခဲလဲပလင်းလဲယူခဲ့ဟုတ်အရင်နှစ်ကျွေးလို့ပါပဲ၅ပါးလဲပါကောင်းပြီလေဆရာတော်ကိုဥသူတော်ရှောက်ထားလိုက်ပါမယ်တို့တော့ဒီမှာရင်းနှွေးခင်ဗျာအေးအေးထားခဲ့ပါကွယ်ဒါနဲ့မင်းကဘယ်သူလဲကွယ်ဟာတို့တော့ဘုံကြီးတို့နေတဲ့ကပဲရန်ကုန်ကိုအလုံးနဲ့ပြောင်းလာလေနာမည်ကခင်လာတဲ့မှတ်ထားပါဗျာခိုင်းစရာရှိလဲခေါ်ခိုင်းပေါ့အော်ဘယ်ဟိုပြောင်းလာတာလဲကွယ်ဟော Helping Land ကအထက်လိပ်လုပ်ငန်းကော်ပိုရေးရှင်းရုံးချုပ်ကိုပါတို့တော့အော်အေးအေးကောင်းပါတယ်ကွယ်ကောင်းပါတယ်အရင်နေ့ကြရင်လေကျော်တော်တို့ဝိုင်းကူညီညာရအောင်ဥသူတို့နဲ့လိုက်ခဲ့ပါလားကွယ်ဟင်ဟုတ်ကဲ့ဟုတ်ကဲ့ကဲကဲကဲဥသူတို့ကျွန်မပြန်လိုက်ပါအောင်မယ်ဥသူတို့ငါတူကြီးကျော်တော်ပြန်အောင်မယ်နော်ဟုတ်ကဲ့ပါတော်တော်ဟုတ်ကဲ့ပါဟိကောခေလာမင်းတို့ပွားတာပဲဘာဖြစ်လို့လဲသူတို့က30နှစ်လမ်းမှာတိတ်နေကားနေပထေးမကြီးမောင်ဟာသမီးအပြိုကလည်းနှစ်ယောက်တော့နောက်ပြီးတော့သူကိုယ်ရင်းကလည်းမုတ်ဆိုးမှကြီးกว่าဒီထားပါဥသူတော်ဒီထားပါလေဘဲမှလည်းပရိသေးပါအော်ဟေးအေးအေးအနေစာအနေစာအနေစာသမီးတို့သမီးတို့ဘုန်းကြီးတွေကြွလာကုန်ပြီလေစွန့်ပြက်ကောပြင်ဆင်ပြီးကြပြီလားဟုတ်ကဲ့မမေပြင်ပြီးပါပြီကြွပါဗျာကြွပါကြွပါဩငါတို့ကြီးကိုလိုက်လာတကူဟုတ်ကဲ့ပါတော်တော်ကျွန်တော်ဘာလုပ်ပြရမလဲအေးခင်လာဒကမအကြီးတို့ကိုဝိုင်းကူညီပြီးလုပ်ပေးလိုက်ပါကွာအေးကွယ်ကျေးဇူးပါပဲစွန့်ကပ်ဖို့အတွက်တော့နောက်ပြန်မှမင်းညမတွေနဲ့သွားပြီးဝိုင်းကူလိုက်ပါကွယ်ဟိုအတော်လေးဘုန်းကြီးတို့ဝတ်ပြုလိုက်အောင်မယ်ဟုတ်ကဲ့ပါတော်တော်ဟုတ်ကဲ့ညာဟုတ်ကဲ့ငါနောက်တဲ့မျိုးသမီးနှစ်ယောက်ပါလားအဲ့ဒါတို့ကြီးရဲ့သမီးနှစ်ယောက်နဲ့တူတယ်ဒီဘာပဲဖြစ်ဖြစ်လေသူတို့ကိုညီဖို့ငါလာတာပဲငါကလည်းအိမ်မောရောက်နေပြီပောက်တဲ့နေဖို့မထူးတော့ပါဘူးလေမိစဉ်ကြည့်ပြီးငါကရမှာပဲကျွန်တော်ဘာလုပ်ပြရမလဲခင်ဗျာခေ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 ခင်ဗျာရှင်ကဘာလာလောက်တာလဲရှင်ရောဘယ်သူမှဖိတ်ထားလို့လဲမနဲ့စောစောစီစီဘယ်အိမ်အလူရှိသလဲဆိုတာလိုက်ရှာပြီးစားနေတယ်လို့ ਨੇ တူပါရဲ့ဟုတ်ကဲ့ကျွန်တော်ကဘုန်းကြီးရင်မှာဟုတ်ရဲ့ဟုတ်ပါအဲဘုန်းကြီးကျောင်းကပါဘုန်းကြီးတွေနဲ့ပါလာတဲ့ကျောင်းသားကပ်ပြရပါခင်ဗျာဒီအသက်ဒီအရွယ်ရောက်တာတော့လက်ကြိုးတင်းအောင်လုံးမစားချင်မင်းနဲ့ဘုန်းကြီးကျောင်းကကန့်စားနေတယ်ပေါ့လေဟုတ်ကဲ့ညီမလေးထက်တည်းဝေကလာသမီးရန်တန်းပြီးတော့ကမန့်ကိုခိုးရင်းလုံနေပြန်ပါပြီဟုတ်ပါလို့ပြတ်ပါသမီးတို့ရေซ้นเปลี่ยนพี่เองกวยลากัดจ่าတော့လေဟေးဟုတ်ကဲ့မမေโอ้จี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 မင်းကလေးเนี่ยกูหาดิเบลอပင်ဖောက်ကြပြီမဲ့กูမင်းကိုချစ်နေနေလားချင်းမိမိကြီးရယ်ဒီလိုချင်းမိတော့လေသွေတက်မှစီရွယ်တက်မှနီးဆိုတဲ့စကားရှိတယ်မလားတကောင်းကိစ္စနဲ့ပတ်သက်ပြီးတော့ကနီးစားအောင်တော့ရွယ်ရတော့မှာပဲပေါ့ဗောလေခဲဒီလေလမ်းကြုံလဲသူတို့ဆံဘက်ကိုဝင်းလေဦးမအော်မောင်ခင်လည်းပါလာဟေးဟုတ်ပါတယ်တော်ဒါကိစ္စလေလာလာထိုင်ခွဲထိုင်ခွဲเออๆๆไอ้นี่คงอ่ะไม่ก้าวหมูกว่าจี้ไทยโอเคๆไปแล้วมาบ่พูดดอกไอ้ชุบอ่ะเปลี่ยนละยังลั่นจนน่ะเนี่ยดีเสกกูซี้เล็กๆบลาชื่อเลยใช่มั้ยเจอตีนโหลบ่าอ๋อมองกินล่ะเนี่ยไผเนี่ยก็ยงงงเสกกูอ้าวนี่กูล่ะเปียๆโดๆก็ไอ้น่ะรอมวยหมูกว่ายีปี้ตาดิส่วนเนาะงาดูเลยโห27ล้านเบยตั้วไปแล้วนี่ปิดตาจิงเนี่ยย่องจี้บ่าล่ะตะบิดตาโห5จา6จาแล้วก็ย่ำไม่ทีนะกวยบ่ฮู้บ่พูดดอกดิยงงงเสกกูหลุดดิเบยซี้หลอกชื่อเลยลูกอ๋องาดูอ่ะยงงเสกูฤยะมั้ยสบายแล้วเวบาเรกวยเวบาเรตุนยาสวยเนาะนี่ตะทุ่งมา28จ้าเป็ดไปดิ
ငါတူဆိုရင်တော့ဒေါ်တော်ကလေ29ချက်စီပေးမှာပါအဲ့ဒီလိုအကြံဖန်လေးလိုရတာပေါ့ကွယ်တချို့များဆိုရင်လေရုံသုံးဆက်ကူလေးတွေအရွယ်100 200လောက်ယူလာပြီးတောင်းရောင်းရတာကွယ်မဟုတ်ပါဘူးတော့ကျွန်တော်ကဝေးချင်တာပါဝေးချင်တာပါဩဒီလိုဆိုလဲစိုးစောကပြောရောပေါ့ကွယ်ဩငါတူကြီးယူမယ်ဆိုရင်တော့လေဒေါ်တော်ကဩဒေါ်တော်ကိုလေ30ပဲပေးပေါ့ကွယ်မဟုတ်ဘူးလားနော်30စီဩဒါနဲ့သူတို့သမီးတွေလည်းမတွေ့ပါလား။အော်အော်ခုနလေးတွေမဲ့လေအပေါ်ကတက်သွားကြတယ်ကွ။အော်ဟုတ်လား။အဲ့ဘယ်နေပြပြ။ဘာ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 ။ဘာဖြစ်တယ်လဲငါတို့။အကျော်သမီးတွေအပေါ်ကတက်သွားတယ်ဆိုတာနဲ့ပဲမင်းကလည်းပဲ။မဟုတ်ပါဘူးတော်။ဒီ။ညက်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 မိ။အာ။လာနေနေလို့ပါ။အကျော်စောစောကပြောသားပဲ။ဒီခုံကလေမကောင်းဘူးလို့တိုင်တွေကရိုင်းနေပြီးပြင်းငင်းနေရကွဲနေတော့ငင်းငင်းမထိုင်ရင်လေကိုစောင်းနေရင်ညှက်မိတတ်တယ်ကွနေသားမအောင်ဟိုငါတူကြီးပဲနေရညှက်မိနေလို့ဟင်ဒေါ်တော်ခုံတက်ပေးမယ်လေနေပါစေဒေါ်တော်ကျွန်တော်ပါတာကျွန်တော်တက်ပြီးယူပါမယ်အမလေးရပြီလားဟင်ရပြီမို့လားရပါပြီဒေါ်တော်ရပါပြီမလားမလားပဲနေရညှက်မိကြတယ်ဟင်ဒီစောပန်းလူပေးအောင်လေအမလေးနေပါစေဒေါ်တော်နေပါစေကျွန်တော်ပြန်လိုက်ပါဦးမယ်ထောင်းကျွန်တော်ပြလိုက်ပါအောင်ခုပြပါအေးအေးအေးဘာရုဏရတရားဟုဆိုတော့တရားသည်လေးပါးသည်လေးပါးဟူသည်ကတိရှင်းသူတော်ကောင်းတို့သွားတော့တရားလမ်းကိုမယွင်းမထောက်ကြောက်မှန်စွာလိုက်ခြင်းတပါနှစ်ဆူဆူသောလက်ကို6တွေ့ပူလောက်အောင်မပြူချင်းတပါ3ခင်မုန်းကိုမပြင်းမှားချင်းလီတပါ4ရုံမာသောမိမတို့အလိုတို့မလိုက်ချင်းလီတပါဤ4ပါသောပါရုနရတရားနှင့်ဩမခင်လပါလာဟေးလာလေးထိုင်ခွဲထိုင်တိုင်းဟုတ်ကဲ့ဘာသာရင်းများဖတ်နေတာလေတော်တော်ရေဩအရှင်ဦးဘောဘာသာရေးတဲ့ဇာကြီးဆဲပွဲတဲ့ကဝိသုရစာဟုတ်ပါကွယ်ဩသမီးတို့ရေလက်ဘက်ပုပ်ပြီးရင်းနှွေးကြမှာယူခဲ့ပါကွယ်နေပါစီတော်တော်နေပါစီမင်းမင်းရင်းနှွေးအေးအေးထားခဲ့ထားခဲ့လက်ဘက်လည်းမြန်မြန်ပုတ်ခဲ့ကွယ်ဟုတ်ကဲ့မမေမောင်ခင်လပေါ့ဖြည်းဖြည်းစီစီပေါ့ကွယ်ညနေချမင်းစားပြီးမှပြန်ဩဒါနဲ့ဥပ္ပတော်ကြီးတောင်ဥပစင်းဟုတ်သွားပြီနော်ဘွဲတော်ကပါတယ်လေကွယ်ဦးနန္ဒီရပါတယ်တော်တော်မနေ့ကဒီမှာပဲဆွန့်လာခန်းနေဆိုအေးကွယ်ဦးစင်းကြီးကိုတောင်မောင်ခင်လက်ကိုလေလာလဲဖို့ဒေါ်တော်ကမှားလိုက်သေးတယ်။ဩပြောပါဒေါ်တော်ဘာကိစ္စများရှိလို့လဲ။မရှိပါဘူးကွယ်။ဩဩဒါနဲ့မောင်ခင်လက်တို့ကဘယ်စားတိလဲကွယ်။ဇေဦးကတော့ပေါင်မှာတော့အခုတော့ဘွားရောက်နေပါဘူး။ဗုဒ္ဓောဘေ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 ကဩအရင်ကတော့အပေါင်ကလို့ကျွန်တော်ပြောတာပါ။နောက်တော့ရခိုင်ပြည်နဲ့ဂွားမြို့ကိုရောက်နေပါလေ။ဩกวามิโอบอมาเวล่ะဟုတ်ကဲ့ပါတော်တော်ဟုတ်ကဲ့ပါမိပါဒီဘောရှိသေးလားကွဘယ်လိုခေါ်ကြပါလဲနာမည်တွေကဖေးနာမည်ကတော့ဖိုးစိတ်ပေါ့လေအမေနာမည်ကတော့ဒေါ်ခွေးမပါအသေးရောမရောမရှိတော့ပါဘူးလေဒါကြောင့်မလို့လေဒေါ်တော့ကိုကျွန်တော်မြင်မြင်ချင်းအမေလို့ခင်နေမိတာပါမင်းတို့မျိုးရွာအဖေအမေတွေအမိကလည်းဘာဖြစ်လို့လဲတော်တော်ဒါတောင်ကျွန်တော်နာမည်ရင်းကိုကျွန်တော်မပြောရသေးဘူးပါဘယ်လိုတဲ့လဲကွမောင်ရွှေခဲပါတော်တော်ဘာဟောနေတာနာပါတော်ဤကွယ်မင်းကအရေးကြီးတာနဲ့ဖဏမစည်းပဲလမ်းပေါ်ဆင်းလိုက်တာဟုတ်ကဲ့ခဲလုံးချုံကိုတက်နင်းပြီလို့ဒေါ်တော်ဘဝနာနေတယ်လေမောင်ခင်လက်ကမစိုးဘူးဒေါ်တော်ဘဝနာနေတာသိတယ်နော်ဘာစဲလင်းရင်ကောင်းမလဲကွယ်တက်တဆက်ကလေးမှာဟေးဒါကမျက်စိကတက်စေးမို့လားဟုတ်ပါတယ်ဒေါ်တော်ကျွန်တော်ကစီးဆိုင်ကတက်တဆက်ကလေးနဲ့သူ့ရောက်နေတီစိုးပန်းကိုလူကိုပြောတာอ๋อเอ๊ะๆๆเอ้าล่ะตะมี้จีညွညွပါလေမနေ့ကပဲလူပေးပါလေကွယ်ကျွန်တော်ပြောတာဒါမဟုတ်ပါဘူးတော်တော်ဒါမဟုတ်ရင်ဘာလဲကွယ်တော်တော်ကကျွန်တော်ကြောက်ပါလေကျွန်တော်အထုပ်အသီးငယ်ကြီးကြီးကိုအာဝါဟဝိဝါဟပြုရှင်ပါလေဩမောင်ခင်လက်ကကြီးကြီးကိုအာဝါလေးမှာဟာလိုဝါကျွေးခြင်းနဲ့ဟုတ်စဗျာအာဝါလေးကဘယ်နေမှုလေကွယ်တယောက်တည်းတော့မကျွေးပါနဲ့ကွယ်အတော်တော့ကပုံးောက်သေးပါပုံးောက်စလုံးကိုကျွေးပါနော်မောင်ခင်လက်မဟုတ်ပါဘူးတော်တော်အရှင်းဆုံးပြောရရင်တော့ကျွန်တော်ကြီးကြီးကိုလက်ထပ်ချင်းလို့ပါ
चुनाव को चुनाव उठिया दूसरों का चुनाव को रहमें डरो को लाभी पियो आ रहा डाजाम ले ना ने मना पुआने ना भालो चुनाव पियो रहा डरो उड़ो का ओ ए ए ए डरो तो बहुत पावरे दीदी ने घर दूं यो जमीन साली रहा मिंची जी को ले चाचे ने ना होगे गुरु लाभियो रे लाडाऊ ने सुरो मैंने चीची ने नित्ता शी ने जा भी सुबह रो होसा चीची पे करो जो ना मधी बाबू जो ना पे करो नित्ता शी नी डरो मामा बे हे तमीरो ये भालू ने जा रे मिये ने न्यून्यों को चीची और लाजाऊ है ओके मिमी के चन्याओ मिमी बोल दिया शी नी ยินดีเลยอ่ะเปล่าบ่เว้ยไสกิษาไอ้กิษาฤทธิ์เนี่ยชุบนี่ลูกนี่มิมิไม่เปล่าเพชรอ่ะโอเคเปล่ามามิมิกูสุยินไสมาแล้วเวดูชินุเมียนๆเนี่ยชินๆไม่เปล่าอย่างเนาะมิมิโหตะโลกก็เปล่าแก่ได้กิษาดิตะมี้โหนี่เอาสะลงกูเว้ยพี่ๆเดี๋ยวแท้กูเว้ยพี่ๆไอ้หนองชะไปมั้ยสุดแล้วสีมันเก้งกูมิมิอกางแท้พอတော့มั้ยตะมี้ไม่รู้จริงนี่ว่ามิมิตะมี้อ่ะเงินเล้งเงินดีดิ ไอ้တော့မမဟုတ်တာအိမ်အောင်ညီချပေးလိုက်ပါမမီးနော်မမေမမေတမီးအိမ်အောင်ပြုတ်ဖို့မပြုတ်ချင်သေးပါဘူးမမီးရဲ့အိမ်အောင်ပြုတ်လင်းယူတားမွေးကိစ္စရုံလေတမီးလုံးဝစိတ်မဝင်စားဘူးမမီးနော်မမီးနော်ဟုတ်သေးဘူးတမီးတို့မဟုတ်သေးဘူးတမီးကညာအချိန်ရောက်လာအခါမလင့်စေနဲ့ဆိုတဲ့ဆိုထားတဲ့စကားပုံနဲ့ရှိတယ်မို့လားဟုတ်တာပေါ့မမီးမမီးအနေနဲ့ကလည်းမိဘဝတရားကိုကြည်ချင်းတယ်ဒီတော့တမီးကိုတမ
မိမိရလေဒါမှဒုမိမိကွာဒုမိမိအော်ဒါနဲ့မိမိမြမလေးကိုဘသူနဲ့အိမ်အောင်ချပေးမှလဲဘသူရှိမလဲသမီးရဲ့မောက်ခင်းလန်းနဲ့ပေါ့မိမိကိုသူလာပြောတယ်လေကြည်ကြီးကိုမြစ်တာရှိတဲ့အကြောင်းမိမိကိုလည်းမိဘလိုသဘောထားတဲ့အကြောင်းနဲ့ပေါ့သမီးတို့ရဲ့ကောင်းကလေးကလေသဘောကောင်းတယ်ရိုးလေရိုးသားတယ်အဲ့ဒါကိုတော့မိမိသဘောကျတယ်ကွယ်အိုးမိမိကလည်းဒီလူနဲ့မှဘာဖြစ်လို့လဲညီမလေးနဲ့ဖြစ်ပါမလားမိမိရဲ့မိမိကသာမသိလို့သူတို့မြောက်ကတွေ့လိုက်ရင်ဘူးနဲ့ပေါင်းမိမိရဲ့သူနဲ့မတက်လို့ရှိရင်မိမိရဲ့လည်းပဲညီနဲ့ပေးစားရမှာပေါ့မိမိလေးမလုပ်လိုက်ပါနဲ့မိမိရဲ့ဒါလေးတော့ခွင့်တော့ပါရှင်ကဲသမီးကြည်ကြီးကရောမီးစကားကိုသမီးဘယ်တော့မှမပြေရှားဘူးလို့လဲမမီးရေသမီးရဲ့ဒီမှာလေဒါပေမဲ့သူနဲ့သမီးเนี่ยတွေ့လိုက်ရင်ဘူးနဲ့ဘောင်းကြည့်ပဲတယောက်မျက်နှာတယောက်ဘယ်လိုလုပ်ကြည့်ရမလဲမမီးရေအဲ့ဒါကိုသမီးရဲ့မသိစိတ်ကချင့်နေကြတာဟေးချင့်နေကြတာအမလေးတေးလိမ်မားတဲ့သမီးလေးပါလားကွယ်ဒါမှမမီးသမီးအခုအဆင်မပြေကြပါမယ်နောက်အဆင်ပြေသွားမှာပေါ့သမီးရဲ့ဒါကလည်းသမီးဘက်ကပါကွယ်ဘုံခင်လဘက်ကတော့လေသူခမရချင့်လို့လုံးလုံးကျလုံးလုံးမိမိကိုလာပြောရှာတာပါကြည့်တော့မိမိကတော့စမ်းမဲစမ်းမဲသူမို့လို့ဖျားကူเจ้าအောင်းလေးမန်တွေ့ဟောင်းသိခွေးဆိုတယ်လို့ပဲเจ้าကိုတတ်နေတဲ့လူကိုမြားဘာဗျာခင်ဗျားဘာရီပြောနေတာလဲကြို့ကုန်ကြတယ်နော်ခင်ဗျားကစကားမပြောတော့လဲလုံးဝမပြောဘူးပြောတော့လဲပိတ်တလေးနဲ့ဖေးပြစ်တာတောင်ဆိုးနေပါလားဟိုလေးအော်ဟိုညီမလေးနဲ့ပြီးစားမဲเจ้าไอ้เจ้าลาจีกูคินละหาหลูจ้อเตี่ยวป๋าลูกပြောတာပါအရှင်ဟုတ်ပါတယ်အဲဒုတ်မမကဟုတ်တာပြောတာပဲမုံလေးနားကမကောင်းတာဒီမကောင်းတဲ့နားကိုလိန်လဲဦးမှာလိန်လဲဦးခါခါကူကူပါလေကြည်ကြည်ဆိုလေဟိုကိုကိုနီးဟာယူလာတယ်ဘာမှတထွန်ဒီဇိုင်းသေးနမူနာထင်မှမစဘူးလေမိမိနဲ့မမကိုပေးလိုက်ရမလားယင်အပေးလိုက်လေပေးလိုက်ပေါ့ဒါပေမဲ့ရောင်းတင်းကတုပါတယ်လေမိမိနဲ့မလိုက်ပါဘူးကြည်ကြည်နဲ့ညွန့်ညွန့်လို့ပဲဝတ်လိုက်ကြပါလားနောက်ရမှာပဲဥစားဟုတ်တယ်နော်ကိုကိုမိမိနဲ့တော့မလိုက်ပါဘူးအော်ဒါနဲ့မိမိကပြောတယ်ကိုကိုဟာတဲ့ဘာပြောလဲကြည်တို့မိမိစက်ကူရောင်းတဲ့အခန်းမှာပြောင်းနေကြတဲ့ရှေ့ပိုင်းမှာပဲစီးပွားရေးလုပ်တာနောက်ပိုင်းကြီးကအားနေတာပဲတဲ့ကိုကိုရဲ့အဲဒါလည်းကောင်းတာပဲကိုတို့လွတ်လွတ်လပ်လပ်ချစ်ရတာပေါ့လေလှုပ်ပြီးလိုက်တီလိုက်တယောက်ကမနော်လိုက်တီလိုက်တယောက်ကမဒါရောကိုကိုလည်းညာအေးရဝင်နေဝင်နေသူ့ကြော့နေရတာပေါ့အိုးကိုကိုကလေနားရှစ်စရာကြီးကိုယ်ဘာမှလည်းမသိဘူးအိုးတကူလုံးလဲစု
ွှေ့ပြီးကြနေတာပါဗလားကိုကိုရေထီရောမူကောပါရသားနဲ့ဘယ်နဲ့ဖြစ်တာလေပါရမိမကြီးမူကလည်းဝတ်ထားတယ်ထီလည်းဆောင်းထားတာကွာအေးလေဒါပေမဲ့မူကကောင်းလွားကြည့်နေတော့ကလမ်းမော်ရေဒီကပေါင်လေလောက်ထီရောက်နေတယ်ရှိရမင်းဘာမှမမြင်ဘူးအဲ့ဒါမြောင်းနဲ့လိမ့်ကြလို့မိမကြီးမြောင်းနဲ့ကိုလိမ့်ကြလို့ကေကေကိုကိုဒီချိုးကန်းနဲ့သာတခါတည်းတန်းသွားပြီးတော့အဲ့မှာပဲအဝိတီချွတ်ထားလိုက်ជីជីအဝိစားနဲ့အနှွေးတွေထုတ်လိုက်အောင်မင်းနော်ဒါမှကိုကိုမိမကွာလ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 ာရုံးပြန်နှုတ်ဆက်နေရတိုင်လေးကိုကိုဟာလေမင်းလေးလေးကြာလေးတီရီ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 ជីជីရဲ့ជីជីကိုကိုမျက်နှာတော့ကွာနဲ့လေဟိုရေလက်ပစိုးလေးပေးပါအောင်ကွာလာပြီကိုကိုရေလာပြီရော့ကိုကိုကောင်းအောင်ဆင်အောင်တော့နော်အမေကိုကိုကိုနိကယူရတယ်လုံကြီးပါလားငမိမနဲ့တက်လိုက်ပါလားဟေးကြည်စမ်းမရှိခုတည်းကိုကိုជីជីချုံဝင်လိုက်ကဲဆွေတာဝိထားလိုက်ပြီးတော့ဆောင်းချုံမီအခန်းထဲမှာသွားအိတ်နေနော်ជីជីကော်ဖီဖြော်လိုက်အောင်မလားဟာကောင်းတာပဲကောင်းတာကိုသွားမယ်နော်ဖြော်ဖြော်ခဲ့နော်အမေမမနဲ့ညီမထမင်းစင်းနေပါလားအစင်းကလှနေနော်မမနော်နိုင်ညီမကတော့ယောက်ျားရာမှကော်ဖီတောင်ဖြိုတတ်နေပြီနော်မမလေးတက်ရမှာပေါ့မမရဲ့တက်ရမှာပေါ့ကိုယောက်ျားကိုကိုချစ်တာကူတန်းနဲ့အစကတော့ငွေကြောမတက်ပါဘူးဆိုကိုကူကလေညီမကိုသိချစ်တာမမရဲ့နောက်ပြီးကိုကူကအပြိုးလေးကောင်းနေလीညီမကိုများဆိုရင်မင်းဟာလေတဲ့နွေဆိုရင်ရေခဲတုံးကြီးတဲ့အမေစောင်းကြတော့လေခွန်ဆောင်ကြီးနဲ့တူပြန်ရောတဲ့เอ้มูคาจ่าတော့လေရင်နွေးအိတ်ကြီးလိုပါပဲလားတဲ့တော်တော်တော့မိကြီးရဲ့ငါနားရှိတယ်ဟာတိလားဟောကိုကိုကသူသူ့ကိုချစ်တယ်လောင်ပြောတာကိုပြောတာပါမမိုက်ဟွန်းမမနဲ့တော့မရလို့ပါနော်ပါပါမမနဲ့ရရင်လေကိုကိုအပြောကြောင့်မမချစ်သွားမှာတိလားတော်တိတ်တိတ်ပါတော့ဟေအာဖြစ်တာလေမမကိုကိုဒီကော်ဖီလေးတော့ပြလိုက်စမ်းမမိုက်ညီမဘိုင်းနာပြီအင်္ဂါတက်လာအောင်မယ်နော်နောက်ပြီးကိုကိုစပွဲပေါ်မှာပစုပလုပလင်းလေးရှိတယ်အဲ့ဒါမမစေးပါယူပြီးကိုကိုတိုက်ပြီးပါနော်ညီမကတော့ဖြည့်ရမယ်ဖြည့်ရမယ်ကဲပြေးပြေးမမသွားပို့ပေးမယ်ဟောသမီးအပိုင်းကိုတော့မြင်နေရတယ်ကော်ဖီပုဒ်တံကိုယူပြီးတော့မိမတော့လာနေပြီဟာစပွဲစီတော့နေပါလားစီတော့ယူရနေတူတယ်ငါဆောင်ကိုလုံးမဖွင့်သေးဘူးလာပါစီလာပါစီဟောခရင်ကလာပြီလာပြီငါတအားကျုံပြီးတော့မဖွင့်လို့ကွကွတော်တော်ဖယ်လိုက်ပြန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 ်ရွှေစစ်စစ်ရှင်းပါလားရှင်တောက်တော့ဟိုစပွဲပေါ်မှာကော်ဖီပကန်းကရောနော်ကရောကရောကိုကိုခန်းကြီးကအော်တန်ကြားလိုက်သလားလို့မသိဘူးမင်းမှကင်းကြိုက်လို့ဆိုပါလားဟင်ဟိုမမဘီကိုကိုင်းမိသွားလဲရင်ကိုကိုဘယ်တိမလဲကဲကဲကဲမလုံးချိုးလုံးချိုးကိုကိုဟာလေဒီရင်းကြောင်တောင်ဘာမှလည်းမသိဘူးကိုကိုကလည်းမလုံးနေနဲ့လေမင်းလုံးကြီးကိုမင်းရှုပ်ရင်ရှုပ်မရှုပ်ရင်အဲ့ဒီအိမ်ထဲကမဟုတ်တဲ့လူတယောက်ကိုပြေးလိုက်တော့ဟုတ်တော့နောက်ပြီးတော့လဲအောက်ထပ်ဆက်ကုခန်းကိုမြန်မြန်ကြီးပြောင်းရဆိုလာ ਈ နော်ကူကူကလေထားတော့လီကွယ်ရုံချင်းကြီးနေပြီနောက်ပြီးမှသူကမန်းကရန်ကြက်ခိုင်နေကောက်သူရမ်းမောင်းတော့ကဲထားပါတော့ကူကူရေကြာလင်ကလေးနေဆုံးကောင်းရင်လည်းခွင့်လိုက်ကြအိုးကူကူကလေ9နာရီထူတော့မင်းရှင်ထပါတော့ဥမာမမီတို့တော့ထမင်းစားလို့ပြီခဏလေးလေးစားမအောင်ချေခဏလေးခဏလေးပြီဩချီပါလားရုံနောက်ကြနေမှာကြောက်လို့ထပါတော့လို့ပြောနေတာဟုတ်ကဲဟိုးဝါထပါလားမင်းကထအောင်ညာကြီးကြီးအရာတင်းနိုင်ဦးမင်းနော်ကိုမျက်နှာတိရေချိုးပြီးတော့ဟောမမီတို့ထမင်းစားပြီစားလို့ကောင်းရင်လာမမီသားအရာထားနေနဲ့နောက်ကျသွားတယ်။ကောင်းပါရဲ့သားရဲ့။ဟိုမမီလေးဆိုင်သွားတော့မလို့။ဟုတ်ကဲ့။အဲ့ဒါနဲ့ငါသားဟိုမမီအလုတ်ဖြတ်ဖို့ပြောထားတာကို
ဘလို့လဲဟင်အဲလုတ်တဲ့စနစ်ပြီးသွားအောင်နောက်လေးလတော့ပဲစောင်းအောင်လေထွက်မှာပါမယ်မင်းကျွန်တော်ထွက်မှာအေးအေးတိုင်းမိမိတို့မှာကလုပ်ငန်းကိုဦးစီးမဲ့ယောက်ျားသားကမရှိလေတော့ငါသားကိုပဲဦးစီးပြီးလုပ်စေချင်တာပဲကွနားလဲပါတယ်မင်းအဲဟုတ်ကဲ့ဟုတ်ကဲ့ကဲဒါကြီးရှုလိုက်အောင်မယ်နော်မင်းအေးအေးညွညွရေရေခဲတက်တယ်ကိုကိုကောင်းပြီလို့မပြီးသေးဘူးလားဟောပြီးပါပြီမိမရပြီးလို့ရှိရင်ဒီမှာဆွမ်းလာလောင်းလိုက်ပါအောင်ကိုကိုဦးစင်းလည်းရောက်နေပြီជីជីမိမှုတိုင်းလည်းဆိုင်နေမှုလို့ပါကိုကိုရဲ့အေးခဏလေးခဏလေးဟာမိမကြီးကိုကိုမင်းကယူရတဲ့ပေါ်လီယက်ဆာပွင့်ရဒီဇိုင်းအစ်တစ်ကောကိုကိုမင်းကဒီစပွဲမှာတင်ထားပါတယ်လေဒီနေ့အထက်ကိုတင်ပြရမယ်ဒါမလို့မတွေ့ပါလားအာជីជីမှုယူလာတယ်မှတ်ပြီမင်းကပဲချုံလိုက်တယ်ကိုကိုထက်စင်အောင်တက်ပြီးသွားပြီကိုကိုရဲ့ဖေးလိုက်ပါတော့နန္ဒီယာရဲ့ဟာခက်ကောင်ခက်ကောင်ခင်လာမင်းဘာစကားပြောတာဟမ်ဖျက်ဖျက်ဆွမ်းဘာစကားပြောတာဆွမ်းမောင်းမယ်ဖျက်ခဏခဏလေးခဏလေးခင်မင်းဘာလူဘဝစကားပြောတာဟမ်ငါမင်းလာကိုပဲဖြေသားမင်းကငါတို့ကြောင်းကနေဒီအချင်းတွေကိုရောက်လာတဲ့ကောင်ပါကွာမှန်ပါတယ်ဖျက်တပည့်တော်ကိုဘာအလိုမကျဖြစ်နေတာလဲဖျက်မင်းတပည့်တော်ကိုလည်းအရှင်ဖျက်ဆွမ်းမနိုင်ပါတယ်ဖျက်ဆွမ်းမနိုင်ပါတယ်ဟေးဟေးမင်းအခုမှဟောရှုပ်ပြောဒီရှုပ်ပြောနဲ့တောက်တက်ကြရတယ်ပျောက်ပျောက်မနေနဲ့မင်းခုနကငါ့ကိုဘာစကားပြောလိုက်ပြောတာတပည့်တော်ဦးစင်းကိုဘာမှလည်းမပြောပါလားဗျာမင်းပြောပါအေးမင်းပြောပါတပည့်တော်ပိတ်စပြောက်လို့ជីជីကိုမင်းနေတာပါဗျာမယုံရင်မေးကြည့်ပါဟာငါနားနဲ့ဆက်ဆက်ကြားလိုက်တော့မင်းပြောင်းလိမ့်နေတယ်ကွာဟမ်သေလိုက်ပါတော့နန္ဒီယာရဲ့ဆိုတာလေဟမ်မင်းငါ့ကိုမပြောဘူးဘယ်သူကိုပြောတာလဲကြည့်ပြောတာဒါကလည်းပါဗျာတော်တိတ်တော်တိတ်မင်းဆုံးမလောက်ရင်လည်းနေပေါ့ကွာငါကလမ်းမခံရုံပဲပေါ့အခုတော့မင်းကငါ့ကိုမြမခန့်လေးစားနဲ့သေလိုက်ပါတော့နန္ဒီယာလေးပါလိမ့်နေဒါမင်းပြောစရာလားဒါကတည်းလို့ပါဗျာပပပလူရုံတင်ပြရမယ်ပိတ်စားကိုမိမကချုပ်ဝဲလိုက်ပြီဆိုတာနဲ့အရှင်ဖျားကိုသတိမိထားပြီးတော့ကအဲတပိတော့နှစ်ဖူးကိုတပိတော့လက်ဘွားနဲ့ရိုက်ပြီးတော့တင်လိုက်ပါတော့အဲအဲတင်လိုက်ပါတော့နန္ဒီယာတို့မင်းပဇက်ကထွက်သွားတယ်ဆိုပါတော့တင်ပါဖျားတင်ပါတင်ပါအော်အေးဒါဆိုရင်ငါသဘောပေါက်ရှင်းစေတော့ရှင်းစေတော့ငါအပေါ်တက်ကိုကြွက်လိုက်ဦးတင်ပါဖျားဟူတော်ပါသေးရဲ့တင်လိုက်ပါတော့နန်းဟေးကောင်တင်လိုက်ပါတော့ခင်လိုက်ရဲ့ကိုကွန်းဟမ်ជីជីလေးជីជីရှိနေပြီဟာဟာကောင်းတယ်ကောင်းတယ်မောင်လောက်ကထပ်ပြီးတော့ကကိုပိုင်ဆိုင်ဥစည်းတွေလာမှာជីជីကိုဝင်ရှိတော့ကဒီကလေးဟာလာချင်းကောင်းတယ်ကလေးပဲဖြစ်ရမှာပေါ့အဲ့တော့ကိုကိုပြောချင်တာကတော့ကိုကိုကជីជីနဲ့တူတဲ့သမီးဦးလေးမွေးပြီးပါနော်ကွယ်နော်နော်ជីជីကတော့ကိုကိုနဲ့တူတဲ့သူးလေးပဲမွေးမယ်ဟာជីជីကလည်းကွာជីជីနဲ့တူတဲ့မင်းကလေးကိုမွေးပါအဖြစ်လို့ဟမ်တောင်းမင်းကလေးဆိုတော့ကជីជីတွေအဖော်လေးပါလေရတာကိုကိုနဲ့တူတဲ့ယောက်ျားလေးပဲမွေးမယ်ជីជីတို့ကအိမ်လူပဲလူရတာကိုကိုရဲ့ကိုကိုကတော့ပင်မန်းတာဒါကြောင့်ဟုတ်ပါကိုအတွက်ကိုကိုလောင်းမရအောင်ယောက်ျားလေးပဲမွေးမယ်မရဘူးမင်းကလေးပဲမွေးရမယ်ဟုတ်ယောက်ျားလေးပဲမွေးမယ်မရဘူးယောက်ျားကလေးပဲအိုးမင်းကလေးပဲမွေးတော်ပြီတော်ပြီယောက်ျားလေးပဲမွေးမယ်ကိုကိုတော့ជីជីစိတ်ဒိုလာပြီသီလားအစိတ်ဒိုလာရင်မြောင်းညိုစီသွားပေါ့ကဲပါဘာဖြစ်မိကြလဲဟာဘာလဲအဲလာဘာဖြစ်နေရကြလားလေအရှင်မရောင်းဝင်တဲ့လူတွေရှုပ်နေရတဲ့အထဲမှာခိုက်တယ်ဗျာမပြီးခိုက်တယ်ခိုက်တယ်အော်ကြားလေဟင်ခေါက်ကြိုက်ကြလားခေါက်ကြိုက်ရင်လည်းဆင်းတော့လိုက်ပေါ့ကွယ်မဟုတ်ဘူးမမေជីជីကျွန်တော်ကိုကြိုက်တာជីជីလာဘာဖြစ်လို့ကြိုက်ရတာလဲသမီးကိုကသမီးကိုလိုက်စနေတာဟုတ်မမေရဲ့မမေဟေးခွေးတွေဟာတားကြမှသာကြိုက်တတ်တယ်လူကျွန်တော်ကြားဘူးလေနော်။အင်း။အေးလူတွေကြတော့ဗိုက်ကီးနဲ့ကြိုက်နေပါလား။ဘယ်လိုဖြစ်နေတာတော့။ကင်းလက်ပြန်တော့ပြန်တော့တော်ကြတက္ကမကြီးကိုတက္ကမလေးကိုစိတ်ပူနေချလိုက်ပါ။ဒီလိုပေါ့ကွာ။လင်းနဲ့မရဆိုတော့ရှာနဲ့တွားလို့။ကဲတက္ကလေးခင်လက်ပြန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 ်။မလာခင်ကလေးကဆုံးပြတ်ပြီးမှလာတာပါဗျာ။မဟုတ်ဘူးလေ။တပီတော့မပြန်ဘူးဆိုမပြတ်မှာဘူးဗျာဟာတပည့်တော်ကခုဆိုဘူးမှဆိုတဲ့ကောင်စားမျိုးအေးပြတ်တယ်ဆိုရင်လည်းပြတ်ပြီပဲစနေသားခင်လက်ပါဗျာဩခင်လက်နဲ့စနေသားနဲ့ဘာဆိုင်တယ်မှတ်လို့နေသည်နံသည်မှဲ့ထားတာမဟုတ်လို့ပါဗျာဩစနေသားမှာစနေသားအစစ်စစ်ပါအဲနေတဲ့ရေးတဲ့မှာမွေးတဲ့ကောင်ပါကြည်စံဒါကြောင့်မဟုတ်လဲစိတ်ကခုဆိုဘူးမှဖြစ်နေတာပါဗျာအေးလေဒီလိုဆိုရင်လည်းမင်းတဘောပေါ့ပ
ဘုန်းကြီးတို့ကတော့လောကီရေးရမှာပါမှဝင်ပြီးမဆွတ်ဖွဲ့အဲမရှုပ်ချင်ဘူးအေးဒါကြောင့်လဲဘုံလောကီဒီလူမှုရေကပူမှုကိုပေးမလေးတို့မောင်းလူမှုကိုသွေးခွာရှောင်ရခေမာတောင်ဖောင်ကတို့မှာကွယ်စီးလို့ကြည်အေးလို့ဆိုခဲ့ကြတာပဲဒုက္ခဒုက္ခဒုက္ခဘာလို့ငိုနေရလဲသမီးမဖြစ်လားကောစက်ကူတော်မှာစက်ကူသွားကောက်နေပြီလားသမီးနဲ့သမီးဝင်မှာစကားများပြီးထွက်သွားတာပဲမမီးဘယ်သားလဲတော့သမီးမသိဘူးဘယ်ကစားပြီးဖြစ်တာလဲသမီးရဲ့သမီးဆိုင်ဟင်းကိစ္စဖြစ်တာပါမမီးသမီးရဲ့အိမ်မှာနေတော့မှချက်ခဲ့ပြီမီးအခုတတ်တလုံးမတတ်လုံးတော့ချက်ကျင်းနေတာပဲမမီးအဲ့နေမြချက်ကျင်းနေလဲသမီးရဲ့မှန်ဟင်းเบ้งจ๋อเนี่ยปั๊กกอบีจ๋อบาเวล่ะป่วยผู้จองจ๋อเลยปาดีดิมิมี่ดันเนี่ยมะนี่กาก็ตะมี่มะนี่อ่ะปั๊กกอบีจ๋อเนี่ยเบ้งอูจ๋อตะนี่กาก็ปั๊กกอบีจ๋อเนี่ยป่วยผู้จองจ๋อเนี่ยเบ้งอูจ๋อเอมิมี่ดันเนี่ยมองกินละกะเบ้กะสะเปียวเลยมีเฮียเลยตะนี่ล่ะเลยจ๋าตะนี่ล่ะเลยจ๋าเนี่ยซ้าดาเลยไม่กล้ามาวูดิအင်းတို့သမီးရလေကျမလေးရှင်နေရမှာဒီလိုစားနေရတာရှင်အိမ်မှာနေတော့ဘာမှမလုပ်ရဘူးအရန်သိဟင်းလီလာခွက်လောက်စားနေရတာလို့ပြောပြလိုက်တယ်မိမိအဲ့ဒီတော့ဘောင်းကြီးလက်ကသမီးကိုဘာပြန်ပြောလဲအင်းတို့သူကသူကလေဘာပြောသလဲနေဟင်းလီလာခွက်လောက်ကူထင်မပြောနေရှင်ငါဘုံကြီးကျောင်းမှာနေတဲ့ကောင်းနေတနေ့တနေ့ဟင်းခွက်ပေါင်း50ကျော်မှစားတာ။နင်းနေရမှငါလည်းအခုလိုစားနေရတာလေမိမိ။ကဲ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 ။နင်းနေကြတော့မခင်လာရှိတဲ့နေရာကိုရှာပြီးတော့လေ။မိမိခေါ်ပေးမယ်သမီး။တိတ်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 ။အရှင်ဖေရအရှင်ဖေရ။ဟောတကယ်မကြီး။မခင်လာတယောက်ဒီမှာရှိပါသလားဖေရ။ရှိပါတကယ်မကြီးရှိပါရှိပါ။နေကင်းကလေးကအဲ့လေလေရဲ့နေစမောဘလို့ဖြစ်လာကြတာလဲမသိပါဘူးဖေ။ကလေးတွေဆိုတော့မကြတာကိုအပြင်းမို့အပြင်းမင်းတယောက်နဲ့တယောက်ပြုပြင်မယ်လို့သဘောမှမထားကြပဲကိုဖေ။ဟဲ့သမီးရှင်းပြီ။သမီးကိုကိုသွားနှူလေကွယ်။ဟုတ်ပြီသားပဲ။ဒကာလေးကိုရောက်လာကလေးကဦးစင်းတို့ကပြန်ခိုင်းနေတာပါဒကာမကြီး။ကုကု။ဟေးကုကု။ကုကု။ထားတော့လေကွယ်။လာပြန်ကြစို့။အာဟုတ်ပြီ။အာလာလိုက်တာ။ကြည်ကြည်။မင်းလည်းလဲလာတော့။ဒါပေါ့။ကိုကူကဒီမှာရောက်နေတာ우။ကြည်ကြည်ပြန်စိတ်ပူလိုက်ရတာကိုကူရဲ့။ပြန်ကြပါစို့နော်။လာလာ။ပါရဲ့။ညညစို့ကွယ်။ခုံးကြီးကိုဝှပြုလိုက်အောင်လေကွယ်။တပြီတော့ပြန်လိုက်တော့ပါအောင်မို့တရား။ဟေး။ဟာ။အေးအေး။ဒါနဲ့နေစမအောင်ခဲလိုက်ရဲ့။မင်းမနဲ့ကပြောတော့ပြတ်တယ်ဆိုဟုတ်ပါဘူးဟိုစနေသားနေတဲ့ရေတက်မှာမွေးတဲ့ကောင်ပါဆိုဟောနောက်ပြီးတော့ဟိုကျွန်တော်ကခုဆိုခုမှဆိုတဲ့ကောင်ပါဆိုဟဲ့ကောင်ဘယ်နဲ့လဲပြတ်သမအောင်ဟမ်မှန်ပါတယ်ဗျာမှန်ပါတယ်မှန်ပါတယ်တပြည့်တော်ကစနေသားဟုတ်ပါပြီအခုဆိုခုမှဆိုတဲ့ကောင်ပါအဲဒါကြောင့်လဲခုဆိုခုပဲပြန်มาတော့မဖြစ်啊ဟင်ဟာကောင်ကွာကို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 ဟောကိုကိုရေဟဲ့အာဘာဖြစ်လို့လဲကြီးဟမ်ဘာဖြစ်လို့လဲကြီးကြီးပိုင်းနာနေပြီဘာပိုင်းနာလားအမလီကဲခဏခဏကြီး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 တို့ပိတ်အပ်ရတဲ့တုတ်တမတရုံခိုးပြီးပါကိုကိုရေအော်လီဒါလို့သခဏနေနော်ကြီးကြီးနော်ခဏခဏကိုဖုန်းတော့ဆက်လိုက်အောင်မလားနော်နော်နော်အခုပဲလာခဲ့မယ်ရေကြီးကြီးနော်အမလီခဏလေးကွာအားနေတာအမလီ
मिमी ने मम्मा रो को भी बोला खना नहीं होली खना नहीं होली जी ना मैं बदु मम्मा मिसी बे को भी बोल कुकुए अंगुली दूल्हे से एंटरप्राइज लाने को बोरा गुटे को भी में ना อ่ะเดี๋ยวพอพออ๋ออีชิมาเซียนยောက်ล่ะพี่จั่วบาด็อกเตอร์จั่วบาจั่วบาเยสโอเคล่ะเยนวยรู้บาดออเซนเดนชื่อล่ะอชิบาเดด็อกเตอร์ชื่อบาเลยยูเกยอมล่ะครับเนี่ยเนโอเนโอจนหลุนนาโกชื่อไล่ออกมาอชิบาด็อกเตอร์ชื่อบาชื่อบาอ๋อด็อกเตอร์คาลีเนาะเยสชื่อจีก็ตู้อเมนอะมาโคไข่นี่หลุบาจนอปอเตบีจนอคบิไล่บาโอ้ตั้วบาครับเนี่ยตั้วบาเมียนๆเลยดอเปลี่ยนละแกบาโอเคล่ะโอเคๆๆๆมาเลย อ๋อลูกอีดอกเตอร์ลูกบ่าวจิจิอืมลูกนากะญ่ยกะแลขึ้นเนเดลูกตะก่อลงแลตวยกะซ้นเนปาล่ะอะเช่อเนมะห่อปูติจ่อเยสจิจิซื้อยงแกบีมวยเนาะดอกเตอร์อะจาอะบีดอกเตอร์ อ๋อมันดีเอ็งมานาสเนี่ยไปมวยลงไม่อยากอูล่ะเอานาวๆอย่าดอย่าบ่เด้มะลิมะลิเสยโยมากะปิสิกริยาบ่ส่งแน่เลยโหมาเป็นแทบไปมวยแล้วป่ะจิจิอ๋อมะลิอ๋อโหมาอุคินละเนี่ยจิจิโหลลาเนี่ยจ้ะเปอุคินละเนี่ยจิจิอะเดมากะหน่าเลยเนี่ยป่ะจนลากันมั้ย จีจีเนี่ยยกก็เลยขึ้นเนี่ยตุ๊กก็ไบค์ควยม้วยอ่ะอะไรดอจีจีก็เสยงเด้มาขึ้นมาเสยงมามาปิสิกริยาก็เลยช้องเนี่ยแกเมี้ยนๆเล็ดตาลุบอ่ะอาเชอเนี่ยก็ตลอดซိုးเลยอาเชลุบไปเอาลุบอย่ามาจ้ะอาเชเนี่ยจนรู้ซိုးเองอ่ะล่ะท่าวตา Yes เมี้ยนๆลุบอ่ะแกๆอุขินละกระบอกกูป่วยติมไปเมี้ยนๆตาขอละแกบ่ะ จนเซยองกะโจบิตั้วส่องนี่แมะอ๋อครับๆๆๆมิมิการะกะโอ้พ่นท่านเนาะเอ๊ะๆจนจี้กูป่วยบิขอละกันเนาะเอ๊ะๆเก้ตั้วเนี่ยตั้วเนี่ยมิมิอ๋อมิมินำมาซะไห ไม่รู้กินไม่ทันบ่เนาะอะพี่บ่มีกินไม่ทันบ่เนี่ยจ้ะพี่บ่ทําเลยกูนี่อะพี่กูนี่กินไม่ทันบ่เนาะอะพี่อ๋อเอาดิอะพี่กูก็มาเลยมาเลยมาเลยสิไม่รู้เลยซ่อช่องป่ะอ๋อบ่ได้ช่องเดียวนี่ล่ะ ส่งช่องมาบ่ส่งช่องดิบาดิตะจิถามมาบ่มาสกาดิเปียวนี่ละเนี่ยตะมีนี่ตะมีบ้ามาบ่ปิสิยาจิจิตะจิถามมาบ่สกาดิมาเปียวนี่สกาดิมาเปียวนี่ม้อนี่จิจิเจ้าจิจิเปียวเลยกูกูยบาดิส่งช่องดิบาเลยกูจิจิมีลงนี่เลลาดิตะมี เลี้ยงเราไปกูกูยเฮ้ยไม่ไม่นี่กูกูกระโดดกระโดดจิจิตะมีจิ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 ตะมีมิมิจิจิกูขอลงไม่ได้หรอวะล่ะตะมีเฮ้ยที่อ่ะนี่ตะมีเอ้ยเมเม ไปไหนจีจีส่งน่ะชิลาตองชีตัวไปเนาะเอลีเอาตัวละ20เลี้ยงนี่ส่วนชิลาตีดิบ่ตายจีจีส่งน่ะชิลาตองชีไปแม้จนเราสิทธิ์มาเรามณีติเนี่ยไปเลยจนเราทิ้งนี่เลยไม่มีเตียเนี่ยผีบ่เว้ยตีซ้อสู่จายิเมสู่ดิสกบงนี่ชีตาไปหมดล่ะตายเตียเนี่ยผีบ่เว้ยโอเคผีไปเลยไม่มีจนเราผีไปแต่ใบแม้โอ้ถ้าใบแม้บ่ผิดเลยตาย จีจีก็มาตั้วได้แม่เมย์ตั้วเลยตูก็มาเก็บไปเอ๋เลยจีจีเตกานี่แม่ๆแล้วชื่อนี่ล่ะเว้ยอ่ะมิ้งโกแล้วแม่ๆรู้อ่ะเปลี่ยนมาท้าบ่
မင်းကလည်းမိမိတို့ကိုပြင်မထားဖို့ပဲမဟုတ်လားအခုလည်းသားဘက်ကတောင်းဝန်ကြီးသလိုမိမိတို့ဘက်ကလည်းပဲသားကိုဘာမှလူလေးသိမရှိအောင်ထားတာပဲသားရဲ့ဘာများလူသေးလို့လေလူသေးတယ်မိမိရဲ့လူသေးတယ်ကြီးကြီးကမှားသွားတာကြံသေးတယ်မိမိဘာများလဲသားရဲ့တကား तू ကောင်းစဉ်ကလေးကမှားသွားတဲ့စကားတွေပါအဲချူတင်ပြီးမှားထားခဲ့တဲ့စကားတွေပါမိမိတကယ်လို့များ तू အရင်သေသွားခဲ့တယ်ရှိတော်တဲ့မိမိတို့မမတို့နဲ့ဥမကွဲတိုက်မပြည့်ပြီပါတဲ့အေးလေခုလေးသားကမိမိတို့နဲ့ဥမကွဲတိုက်မပြည့်နင်းနေတာပဲမဟုတ်လားဟုတ်ပါတယ်ငါသားကကြီးကြီးစကားကိုမြေဝဲမကြနားထောင်တာကောင်းပါတယ်သားရဲ့ကောင်းပါတယ်နောက်ပြတော့ကနောက်ထပ်အိမ်တောင်ထပ်ပြီးထူထောင်ညင်ရင်မမေကိုပြောပါဒါလည်းကောင်းတာပဲမမေကစီမံပေးလို့ရတာပေါ့ငါသားကတော့တွေ့ထားပြီလားအမတွေ့သေးပါဘူးမမေကြီးကြီးမှားထားတဲ့စကားကလည်းမဆုံးသေးပါဘူးအင်းအင်းအင်းပြောစမ်းပါဦးကွယ်တကယ်လို့ကိုကကတိမ်အောင်ပြုတ်မယ်လို့ကြံရင်အင်းမမေတို့မမတို့နဲ့ဥမကွဲတိုင်းမပြေနေရအောင်နံပါတ်1အနေနဲ့မမညွန်ကိုဦးစားပေးပြီးတော့ကိုကစဉ်းစားပါငါသမီးလေးမှာသွားတဲ့စကားတွေဟာဟုတ်ပေတာပဲဟုတ်ပေတာပဲငါတောင်းမှတတိမထားမိခဲ့တဲ့အရာတွေကိုငါသမီးလေးကမှာသွားတာပဲမောင်ခင်ကအနေနဲ့ကလည်းဒီကဆင်းသွားရင်ဘယ်မှာသွားနေရမလဲသူခမရငါကထွက်ခိုင်းလို့အလုတ်ကလည်းထွက်လိုက်ရပြီသူငါဆိုင်မှာအူစီးပြီးလုတ်ကင်ပြေးလို့လေဇီးဘွားကြီးကငါတို့လုတ်တုံးငါတဲ့ပိုးပြီးတော့တိုးတယ်လာတယ်အဲ့ဒီတော့ဘွားလီသူသမီးလေးရဲ့အစီမံတိုင်ပဲဇီးဘွားကြီးကိုလူမှုရေးပါမပြက်ပြားရအောင်ချစ်ချစ်ရေးစားတော့ခင်းပါပဲခင်းပါပဲသမီးညွညွရေသမီးရှင်းမိမိသမီးဒီမှာလေဩအေးအေးအေးသမီးကိုပြောစရာရှိတယ်ခွဲဘာများလဲမိမိရေဩမောင်ခင်လက်မရှိတော့ငါသမီးကိုမေးရအောင်မယ်ဟုတ်ကဲ့သမီးမောင်ခင်လက်ကိုဘယ်လိုမြင်သလဲဟင်ယောက်ျားလိုပဲမြင်နေမိမိအေးဟုတ်တယ်သူကယောက်ျားကောင်းတစ်ယောက်ပဲသူရှိလာမှမိမိတို့စီးပွားရေးရလေဒီလိုတိုးတက်တာလာတယ်သမီးအသိမော်လားဟုတ်ကဲ့မိမိအခုဆိုရင်လေဖြတ်ဆက်တောင်တွဲကင်နိုင်ပြီအဲ့ဒီတော့မိမိတို့စီးပွားရေးနဲ့မိမိတို့လေမိသားစုအပိုင်းဝိုင်းလေးကိုတခွဲတပြားစီဖြစ်တာကိုမိမိမမြင်ချင်ဘူးသမီးမိမိဘာကိုဆိုလိုတာလဲယင်မိမိကလေမောင်ခင်နဲ့သမီးကိုလက်ထပ်ပေးချင်တာပါပဲကွယ်ဟုတ်လားမိမိအမလေးလေညီကခုလားမိမိတဲ့မဟုတ်ပါဘူးမိမိရေသမီးဆိုလိုတာကညီမလေးတည်တာမှတနည်းမပြည့်သေးတာကိုပြောမလို့ပါအေးအခုလည်းမဟုတ်သေးပါဘူးကွယ်နောက်လေးလလောက်မှနောက်လေးလလောက်မှာပါကွယ်ညညမောင်ကိုချဲ့လာအိုးမောင်ကလေဒီအချိန်ရောက်မှမင်းနေရတယ်လားကွယ်တထပ်ပြီးတာပဲတလားပြီတော့မင်းမင်းရတာပေါ့ချီမောင်ကိုယူလဲရတာမိမိပေးစားလို့ယူလဲရတာမျိုးတော့မောင်ကမဖြစ်စေချင်ဘူးမင်းခုမှသူသိပ်ဘူးဒီလူဆိုစောသားတွေကညညွန့်ကိုချစ်တဲ့ကြောင့်တည့်ရိပ်ပြောပါလားလို့။ဩဒါကတော့မောင်ကညညွန့်ကိုတည့်ရိပ်ပြောရတဲ့တတ်တယ်မရှိပဲ။အဲ့ဒီတော့ကမိမိကိုပဲပြောရတာပေါ့။အင်းအဲ့ဒီလူပြောခဲ့လို့လေမောင်ညညွန့်ကိုပိုင်ပြီပဲမဟုတ်လားမောင်ရဲ့။အင်းလေဒါကြောင့်လဲမောင်ကိုချစ်ရလားလို့မေးနေတာပေါ့။အဲ့ဒီမောင်ကလေခလေးတယောက်ရတော့မှပဲမေးပါလားမောင်ရဲ့။အခုမေးနေတာမစောလုံးမလားယင်။မဟုတ်သေးပါဘူးညွန့်ညွန့်ရဲ့မဟုတ်သေးပါဘူးမောင်ကိုချစ်တယ်မချစ်ဘူးဆိုတာဖြေစမ်းမှာဒါတို့သိချင်တယ်မောင်မောင်ကလေးကွယ်အယူကျနေတာပဲဘာဖြစ်လို့မောင်ကိုမချစ်ဖ ೇನೆ ခေါ်ဒီကညွန့်ညွန့်အတူတူနေအတူတူစားမောင်နဲ့အတူတူအိပ်ပါမလားလို့ဒါမှမောင်ချစ်ကွာဒါမှမောင်ချစ်ဟာချစ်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 ဘာဖြစ်မောင်ဘာဖြစ်ရပြန်တာလေဒါကဘာလို့မဟုတ်ပါဘူးဘာလို့မဟုတ်ပါဘူးအခုလူຫນွေဟောက်မှာလေညောင်းလို့ရွေဟောက်တွေကျွေတော့ဘာလဲမောင်အခြေချောင်းတွေစားဖွဲ့ပြီးစောက်တုံထုံးလို့လားမဟုတ်ပါဘူးမဟုတ်ပါဘူးမီးပေါ်ဆာရင်ဖြင့်
လောင်လိုက်မယ်ဖြစ်ချင်းလို့တွေးမိလို့ပါဟုတ်တော့ချစ်ကလေးတွေကျန်နာလေးတွေသမှုရယာလေးတွေမြူနာလေးတွေစာနာစိတ်ကလေးတွေပြီးခံစိတ်လေးနာလေးတွေခွင့်လို့နိုင်မှုတွေအဲ့ဒါတွေပေါင်းစပ်ထားတဲ့မောင်ရဲ့ပြည်ရဲ့နုလာမြစ်တာကဘာလေးရဲ့ကြည်ကြပါစေဖုရားမြတ်ထံဆုချွေကိုကြောင်းကြပါစုံမောင်ရင်ဟောဗျာမောင်တို့အခုလိုနေရတာဘလောက်ကောင်းလဲညညရဲ့မောင်တို့ဘာသာတည်တာနေရတာဘလောက်ကောင်းလဲဘာဖြစ်လို့ပြောနေတာဒီမှာကအင်းရှိမှဆိုင်နဲ့တွဲနေရတာကျင်းချက်ပါတယ်နောက်ပြီးမိမိကလည်းတယောက်ထဲဆိုတော့ညာရင်ညာတာမှတယောက်ထဲမူးမောပြီးနေထိုင်မကောင်းလဲနေမှာဖြစ်ဟုတ်တာပဲဟုတ်တာပဲဟုတ်တာပဲမောင်မိမဟာလေမိဘဘုတရားရောလက်မတရားပါကြည့်ရပါလေ။ကဲပြောင်းရတာပေါ့ကွာ။နော်။အော်အင်းရှင်းမမိမိတယောက်ထဲရေညညတော်ဝိုင်းရောက်လိုက်အောင်မယ်နော်။သမီးရဲ့သားတို့ရေလာကြရေ။ဘာလဲမေ။ဒီမှာလေမင်းကိုသီးတွေမိမိဝယ်ထားတာစားကြရအောင်လေ။ဟုတ်ကဲ့မမေလာပြီ။ကဲလာမောင်သွားစု။မမေ။မမေမင်းကိုသီးတွေကချိုးရလားလို့။ဟာချိုးပါလေသားရေဘာဖြစ်လို့လဲ။ဘာမချိုးရင်ကျွန်တော်မနေ့ကသင်းစီကဝယ်လာတယ်တရားရှိတယ်လေ။ကျောင်းမမေတရားလေးနဲ့တို့စားပါလားလို့ပါမင်းညောကြည်စားကြည်စားကြည်စားနေယောက်ျားကမိမိကိုတေချောင်းကြံနေပါဘောလားသမီးရဲ့မောင်ကမိမိကိုချစ်လို့ပါမိမိရဲ့ချစ်လို့ပါသားပဲဟာဩသားပဲဖြစ်ဖြစ်သမီးပဲဖြစ်ဖြစ်စင်ကြည်စားစိတ်မခံနိုင်ဘူးတဲ့ဆိုသလိုဒါမျိုးတော့မကြည်စားပါနဲ့အေးသမီးရဲ့မိမိကြောက်လွန်းလို့ပါဟယ်လိုမရှိပါခင်ဗျာကျွန်တော်ခင်လတ်ပါဟုတ်ကဲ့ဥခင်လတ်ဥခင်လတ်ရဲ့အမေကဖုန်းဆက်ခိုင်းလို့ပါဟောပြောပါခင်ဗျာကိစ္စကအဲဥခင်လတ်မျိုးသမီးကားတိုက်မှုဖြစ်ပြီးရှေးဦးကြီးမှာအတွင်းညူနာအဖြစ်တင်ထားလို့ပါဖျားဖျားနောက်ပြီခင်ဗျားအမေကတော့ပုံးပဲ့ရင်မလို့ပါပဲဟုတ်ကဲ့ခင်ဗျားမျိုးသမီးကတော့ဒဏ်ရာတော်တော်ပြင်းထန်ရှာတယ်ဟုတ်ကဲ့ခင်ဗျားဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ခုပဲလာခဲ့ပါမယ်ခင်ဗျာဟုတ်ကဲ့ခင်ဗျာဒေါက်တာကျွန်တော်ခင်လတ်ပါဟုတ်ကဲ့ခင်ဗျားဇနီးကတော့ဂရင်နံပါတ်5မှာတွေးတင်ထားရတယ်ခင်ဗျားရောက်ကမကြီးကတော့ဖိုးဂရင်ပေါ်မှာမူးလို့ဆိုပြီးမိနေလေသွားကြည့်လိုက်ပါအောင်ကြာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာကျေးဇူးပါခင်ဗျာ Thank you very much အမေဘယ်လိုနေသေးတယ်မမေမမေခမူးလာပဲရှိပါသေးတာရဲ့ဗာပြန်ရင်မမေပြန်လိုက်မယ်မမေကတော့သွားပြီးတော့ကြည့်လိုက်ပါအောင်ခွေဟုတ်ကဲ့မမေဟုတ်ကဲ့ဟုတ်ကဲ့အညဉ့်ညံ့ကိုသွားသွားကြည့်လိုက်အောင်မယ်နော်แกแม่มี่เอ็งเปลี่ยนแห่มั้ยสวยเปลี่ยนญาบ่ซุแม่มี่เอ้ยเอ้ยแม่มี่เปลี่ยนไล่มั้ยตาแม่มี่รู้ตะมี้ญุญๆซิโอตั้วจีบิเอ็งเปลี่ยนมั้ยลูกตั้วปลุกไล่อุ๋มมั้ยนี่ตั้วจีบนี่บ่าเนี่ยรู้แม่มี่เฮ้ยเปลาะเสียแล้วไม่รู้รอดบ่าวลูกจนเราติดมาบ้าบ้าเพิ่นรู้แหละตาญุญๆญุญๆดิโลกนี้เนี่ยเรารู้送过他下步妹妹哦不啊不啊不啊
ငါဘဝနဲ့မိမရကန်ဆိုးလိုက်တာနော်ချစ်ခင်ယူရကျင်နာလို့မှမဝမီမရညောင်စလုံးဟာတည်သွားရှာတယ်မိမနဲ့အကျိုးမပြီးမရရကန်ဆိုးလိုက်တော့ငါနောက်ထပ်မိမလုံးဝမယူတော့ဘူးတည်သွားရှာတယ်ငါမိမနှစ်ယောက်ရဲ့စကားကိုငါနားထောင်ပြီးတော့ငါရောက်ခမကြီးကိုပဲသူတမီးနှစ်ယောက်ရဲ့ကိုစားအမေလိုသဘောထားပြီးတော့ကလုပ်ကြည့်တော့မယ် သူကမြန်လဲတအားတော့တမိခန်းဆိုလို့တယောက်မှရှိတော့မဟုတ်ဘူးနောက်ပြီးငါရောက်ခမကြီးဟာငါ့အပေါ်မှာတအားအရင်တယောက်ချစ်ရှာငါကိုယ်တိုင်ကလည်းမိဘမရှိလေသူဆိုတော့ကငါရောက်ခမကြီးကိုပဲမိဘလို့ပြုစုဆောင်ရွက်ရတော့မှာပေါ့လေတကယ်တမ်းကြတော့ကမိမရဲ့အမေဟာလဲကို့အမေပါပဲလေဒါပေမဲ့ ဒီလိုဆောင်းရှုပ်ဖို့ဆိုတာကလည်းသူကျင်နာမှာဖြစ်မှာကိုအဲ့ဒီတော့ကကုလူအားနေတော့နေမှာသူသမီးနှစ်ယောက်မှာသွားတဲ့ဇာတ်လေးတွေကိုအရင်ခံပြီးတော့ကမိမိသဘောကိုတော့မေးစမ်းကြည့်ရမှာပဲလေ ခင်လာခင်လာခမရလေးလည်းတနာပါလေ ငါသမီးနှစ်ယောက်စလုံးဆုံးရှုံးရတာသူ့မှာလည်းမရနှစ်ယောက်စလုံးဆုံးရှုံးရရှာတယ်ငါမပြေနိုင်သလိုသူလည်းပြေနိုင်ရှာမှာမဟုတ်ပါဘူးလေနောက်ပြီးငါ့ကိုမိဘလိုသဘောထားပြီးကောင်းရှာတယ်ဒါပေမဲ့လေသူကတော့ပြောလာပြန်ပြီမိမိသမီးနှစ်ယောက်ကမှာသွားတဲ့စကားမိမိကိုပြောရအောင်မယ်တဲ့အဲဒီစကားကိုတော့ ငါကြောက်တယ်ငါကြောက်တယ်ကြီးကြီးဆုံးပြီးတော့ကြီးကြီးကမှာခဲ့တယ်ဆိုတာနဲ့ညွညွကိုပေးလိုက်ရတယ်အခုညွညွဆုံးတော့အမေသမီးနှစ်ယောက်ကမှာခဲ့တယ်ကြီးအေးရိုးမှာရိုးရတာနောက်ပြီးကောင်းလေးကပြောလိုက်ရင်ဒဲချိုးကြီးကြီးကိုလက်ထပ်ချင်တော့ကလည်းပဲသူဟာသူဒဲချိုးပြောတယ်ဟုတ်ပြီ ဟုတ်ပြီဒီသူကမှာခဲ့တယ်ဆိုပြီးကြီးကြီးသေးတော့ညွညွကိုဆက်တောင်းနေအခုညွညွသေးတော့အောင်မလေးလေးလေးငါပဲရှိပါတော့လားနောက်ပြီးငါသမီးတွေကိုပူယူလောက်ထားကလေးဟိုအငယ်ဆုံးကပြီးတော့အကြီးအခုကြာနာကတော့ ငါခုညာမမေပါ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 ပ
လူအမေပဲရှိပါတော့လေပါရဲ့အမေလည်းအသက်ကြီးပါပြီဒီစိတ်မျိုးကြီးမရှိတော့ပါဘူးဒီဒီမှလည်းမနေတော့ပါဘူးဘယ်တော့ဘူးရှိရှိသမျှပစ္စည်းတွေငါပါအကုန်လုံးယူပါတော့ငါပါကိုလေဟိုအမေအကုန်ပေးပါလေကွယ်အမေကသာစကိုင်းကြောင်ကိုဟိုစကိုင်းကြောင်ကိုမြန်မြန်ညံညံပို့ပေးပါတော့ညံညံပို့ပေးပါတော့သားရဲ့나တော့တဆင်းရတဲ့ပြိတ္တပေါင်းတို့ခင်ဗျာရှင်တော်ကတော့အဲ့ဒီနီနဲ့ရောက်မှပိုင်တဲ့ပစ္စည်းတွေကိုအကုန်ရခဲ့ပါပြီခင်ဗျာရခဲ့ပြီးတော့အခုလိုတထည့်ဖြစ်ရတာပါပဲခင်ဗျာကျနော်လေကျွန်တော်လူသမီးနှစ်ယောက်ရှိတဲ့မိုးစုံမတထေးမကြီးတယောက်ကိုယောက်မတော်ကြည့်ပါလားကျွန်တော်လူချမ်းသာလာနိုင်ပါ रे ဒါပေမဲ့ကျွန်တော်ဇလန်းနေရတိုင်းသေရမယ့်လူတွေကမသေးပဲနဲ့မသေးရမယ်ကိုကိုတိုင်းကသေသွားရင်တော့ခင်ဗျားတို့ခင်ဗျားတို့ကုသိုလ်ကကျွန်တော်တို့ထူးလို့လို့ကျွန်တော်ယူဆရမှာပေါ့လေဒါလို့ဆိုရင်တော့ I'm very sorry ပဲ
ยาวกมาไปพี่สีโกอยู่เรนี่ยาวกมาไปพี่สีโกอยู่เรนี่ยาวกมาไปพี่สีโกอยู่เรนี่